အားလုံးပဲမင်္ဂလာပါကိုရောင်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေငွေစုမှု၍လက်လာပါပေါများစေရန်ပြုလုပ်တဲ့ရည်ရွယ်လေးကိုတင်ဆက်ပေးချင်ပါတယ်ငွေများဝင်ပါသေးရောက်တော့ငွေစုဆောင်ရခင်း၍ငွေဖက်မတင်သူများကိုအကြခဏတွေ့နေရပါတယ်ကြိုသာပန်းစားစီးပွားရှာရရှိလာတဲ့ငွေစုထားအနေငယ်များလာသေးနဲ့ကိုယ်တိုင်မသုံးရပဲသူတစ်ပါးအတွက်အကြောင်းမျိုးဖြင့်ငွေကုန်ရခြင်းတပံငွေကြေးနဲ့ပတ်သက်၍ကံမကောင်းကိုအမျိုးမျိုးညှိတွားသူများနဲ့တွေ့နေရပါတယ်ငွေများဝင်စေရနဲ့ငွေဝင်မြဲစေရအတွက်ရတရာကောင်းများမရှိလေသလားဟုမင်းများနေသူများလည်းမကြကနာတွေးမြင်နေရပါတယ်မြမရွေးရဗေဒင်းပညာမှာငွေမြဲစေရငွေငွေကောင်းစေရဆောင်ရွက်သောနှီးကောင်းများစွာရှိပါတယ်လူမျိုးမကြီးဘာသာမကြီးမိသည့်နေသားသမီးမဆိုအလွန်တကူလောက်ကွန်နိုင်မဲ့နီလန်အောင်တစ်ခုကိုစိတ်သက်ကြီးအတွက်တင်ဆက်ပေးပါမယ်အလွန်လွယ်ကူလာပြီးမြသူမဆိုငွေကုန်ကြေးကြခံစားမလို့ဂါရမန္တန်နဲ့မမုံစေရမလို့လက်တွေ့ငွေမြဲစေတဲ့ငွေဝင်စေတဲ့နှီးလေးဖြစ်ပါတယ်လောက်ဆောင်နှီးလေးကတော့ဆိုင်တစ်ခုပေါ်မှာတတ်မှတ်ထားတဲ့နေသားအလိုက်လောက်ဆောင်အမိနေနဲ့အချိန်ကာလတွင်အခရာတစ်ခုကိုမှင်အနဲ့ရောင်မြည်ရည်၍ပတ်စံအိတ်ကတဲ့ထည့်၍ဆောင်ထားရုံမှာပဲအသေးသေးပြောပြမယ်ဆိုရင်တနင်္ဂနွေနေ့မွေးသူတွေဟာတနင်္ဂနွေနေ့နဲ့ရှင်းနိုင်အချိန်တိတိဆိုင်ဖြူပေါ်မှာမှင်အနဲ့နဲ့အော်အခရာကိုရေးပါပြီးရင်တော့ပတ်စံအိတ်တဲ့ထည့်၍ဆောင်မှာရပိုင်းလာပိုင်းအတွင်းတိတာစွာငွေဝင်လာမီငွေမြဲလာစေပါမယ်တနင်္ဂနွေနေ့မွေးသူတွေဟာတနင်္ဂနွေနေ့မွန်းနေ့3:45တိတိအချိန်ဆိုင်ပေါ်မှာမှင်အနဲ့ဖြစ်ကံငယ်အခရာကိုရေးပြီးပတ်စံအိမ်မှဆောင်းပါငွေဝင်ငွေမြဲလက်ဝင်လက်ရွှေခြင်းကိုရပါလိမ့်မယ်အင်္ဂါနေ့မွေးသူတွေအားအင်္ဂါနေ့နေမွန်းလဲ3:45တိတိအချိန်စောရဖူပေါ်မှာမှင်အနက်ဖြင့်ဇာအခရာကိုရေးပြီးပတ်စံအိမ်ထဲမှထည့်၍ဆောင်းပါထူးထူးခြားခြားငွေမြဲပြီးစီးပွားတိုးတက်ကလက်လာပါရှင်လန်းစေပါလိမ့်မယ်ဘုရုံနေ့မွေးသူတွေအားဘုရုံနေ့နက်9:45တိတိအချိန်စောရဖူပေါ်မှာမှင်အနက်ဖြင့်ဝါလုံးအခရာကိုရေးပြီးပတ်စံအိမ်အတွင်ဆောင်းပါငွေဝင်ကောင်းခြင်းစူးဆောင်းမှုဖြစ်လာပြီးငွေပုံငွေလျံနဲ့အလိုရှိရာပြည့်စုံခြင်းများဖြစ်ပေါ်ပါလိမ့်မယ်ဗတ္တဥမွန်းလဲရာဥဖွားများအတွက်ကတော့ဗတ္တုနဲ့နဲ့9:45တိတိအချိန်စာရဖြူပေါ်မှာမင်းအနက်ဖြစ်ရာကောက်အခရာ၍ဆောင်းပါငွေအဖက်တင်ပြီးခါရင်းနဲ့ပို့၍ငွေဝင်လက်ရွှင်ပါလိမ့်မယ်ဂျာသာပရိနေမွေးသူများအတွက်ကတော့ဂျာသာပရိနေမနဲ့8:45အချိန်မှာစာရဖြူပေါ်မှာမင်းအနက်ဖြစ်ဗလက်ချက်အခရာ၍ပတ်စံအိအတွင်ဆောင်းပါငွေစုဆောင်းမိပါလိမ့်မယ်ငွေကြေးကန်ကောင်းပါလိမ့်မယ်လက်ပွင့်လာပါလိမ့်မယ်တောက်ကြနေမွေးသူတွေတော့ကတော့တောက်ကြနေနေမွန်းလဲ3:45တိတိအချိန်စာရဖြူပေါ်မှာမှင်နဲ့ဖြစ်သအခရာရွေပတ်စံအိအတွင်ထည့်ထားဆောင်ထားပါတိတာထင်ကြစွာငွေဝင်ကောင်းခြင်းစူဆောင်းမိလာခြင်းဖြစ်ပါလိမ့်မယ်စနေနေ့မွေးသူတွေတော့ကတော့စနေနေ့နေမွန်းလဲ9:15မိနစ်အချိန်တိတိမှာစာရဖြူပေါ်မှာမှင်နဲ့ဖြစ်ဓာရွေအခရာကိုရွေပတ်စံအိအတွင်ဆောင်ထားပါထင်ရှားစွာငွေဝင်ခြင်းလက်ဝင်ခြင်းများကြုံတွေ့ရပါလိမ့်မယ်ဒီရေတရားမြမရိုးရလက်စမ်းဘေးတွင်အတက်ပညာမှာဤပညာဖြစ်ပါれမိသူမဆိုးလက်တွေ့စမ်းသပ်နိုင်ပါれငွေကြေးအတွက်ကံကောင်းခြင်းနဲ့တင်ရှားရပါလိမ့်မယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာတွေကတော့ငွေစုမှု၍လက်လာပါပေါ်များစေရန်ပြုလုပ်တဲ့ရည်ရွယ်လေးပဲဖြစ်ပါれကျေးဇူးပေးတဲ့ပရိသတ်ကြီးအားလုံးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါれ